မတို့ Victoria လေးအတွက်ဟိုဘယ်လိုပြောရမလဲစိတ်မကောင်းဖြစ်နေတော့မှာပဲတခြားအများကြီးပဲဟိုတော်တော်ကြီးစိုးစိုးရရပေါ့နော်ဟိုတငယ်မရိမှုတွေထပ်ပြီးထပ်ပြီးတွေ့လာဒီနေ့ဆိုတော့အစ်တစ်တွေထပ်တွေ့ရပေါ့ဟိုလူကြီးကရောမသွားဘူးပေါ့နော်အရန်ဟိုအများပြားလာပြီးအရန်ဒီကလေးတွေအတွက်စိတ်ပူစရာတွေဖြစ်လာတယ်အဲ့ခါကျတော့အားလုံးပေါ့နော်အမဆိုလို့ရှိရင်တည်တံပေးစီခြင်းမှာတည်တံပေးစီခြင်းတော့အခုဒီ Victoria လေးအမှုပေါ်ပေါက်မှမဟုတ်ပါဘူးအမဟိုးရင်ဟိုးရင်လူငယ်တစ်နှစ်ကျော်လောက်ထင်ရအောင်အမ Facebook မှာလည်းတင်မှုပါတယ် share မှုပါတယ်အဲ့လိုတငယ်မရင်းတွေကိုဘယ်လိုမှလက်ခံလို့မရဘူးသာကလေးတယောက်ရဲ့ဘဝပေါ့နော်စိတ်တန်ရာတွေရောဘဝတစ်ခုလုံးကိုတတ်လိုက်တာ ਨੇ တူတူပါပဲအဲ့ဒီအတွက်ကြောင့်အမတည်တံပေးစီခြင်းပါအမတွေ့ပါတယ်ဟိုသင်ငန်းရောင်ဆောင်ပေါ့နော်ဒီဟိုပါသင်ငန်းရောင်ဆောင်နှစ်ဦးကဒီဟိုပါကလေးသုံးယောက်ကိုဒီနေ့တွေ့တာတက်လာတယ်တင်းကမရင်းကျင့်ပြီးတော့တတ်လိုက်တာအသက်ပါတတ်လိုက်တာဒါကြီးကလုံးဝဘလို့မှမခံစားနိုင်ဘူးသူတို့ကလေးတွေကိုမရင်းလဲကျင့်တယ်တက်လဲတက်လိုက်တယ်ညီမလေးသုံးယောက်ပေါ့နော်အာကြည့်ရတာကြီးရလေအရင်ဆိုးဆိုးရွရွပဲအမတို့နိုင်ငံမှာဒါကလုံးဝမဖြစ်တဲ့ကိစ္စပါအဲ့တော့ဒီမဖြစ်တဲ့ကိစ္စတွေအမတို့အမဆိုလည်းပြည်သူတယောက်အနေနဲ့ပေါ့နော်အခုလိုမျိုးကိုတက်နိုင်တဲ့ဘက်ကလေးကနေပြောကိုတက်နိုင်တဲ့လောက်ပါဝင်ပြီးဟိုပညာပေးတဲ့အသိပညာတွေပေးရဒါကြံတဲ့သူတွေလည်းအကုန်လုံးပေါ့နော် Facebook မှာလည်းလှုပ်ရှားကြတယ်အကုန်လုံးပြည်သူတယောက်လုံးအနေနဲ့ပါဝင်ပြီးတော့ဒီကိစ္စကြီးကိုဟိုအကောင့်ထဲပေါ့နော်တည်တံပေးရေးပေါ့အကောင့်ထဲဖောက်နိုင်ကြပါစေလို့ဟိုလှုပ်လဲလှုပ်ကြပါလို့အမတိုက်တွန်းချင်ပါတယ်နောက်တစ်ခုကဒီကာကွယ်ရေးပေါ့နော်ကာကွယ်ရေးမှာအမတို့နိုင်ငံကတော့အမတို့နိုင်ငံအရန်ဘယ်နေရာမှာမဆိုစီကံမိုင်းမှာလည်းရမ်းညော်နေတယ်အခုဆိုလို့ရှိရင် CCTV တွေကဒါမဖြစ်တဲ့ကိစ္စမျိုးတွေပေါ့နော်ပျောက်ဖြောက်ဖြောက်ပြက်လို့ရတာကြီးပျောက်ပြက်နေရတာဒါသူများနိုင်ငံမှာဆိုမရအောင်လေဒီလိုမျိုးတွေဖြောက်ပြက်လို့မရတကယ်ကိုစီကံမိုင်းတွေကိုအဲ့ဒီနေရာတွေမှာနေရာတိုင်းနေရာတိုင်းမှာစီကံမိုင်းတွေတင်းတင်းကြပ်ကြပ်ချမှတ်ထားမယ်ဆိုဘယ်နေရာမှာဖြောက်ပြက်လို့မရအောင်ပေါ့အဲ့လိုနေရာတိုင်းရဲ့အဲ့လို CCTV ကအစစီကံမိုင်းတွေမှာလိုရင်နောက်ပြီးတော့ sex education ပေါ့နော်ကလေးတွေကိုအသိပညာပေးထားဖို့လိုတယ်အမတို့နိုင်ငံမှာကလေးတိုင်းကလေးတိုင်းရောမိပါတယ်လိုက်မကြည့်နိုင်အမတို့နိုင်ငံကြက်တယ်တတဲ့ဆိုတော့ကလေးတွေကိုလက်လွတ်ထားရမိပါလေရှိမှာပဲကိုစီးပွားရေးအတွက်ပဲအာရုံစိုက်နေရမိပါရှိမှာအဲ့ဒီဆိုရင်အဲ့လိုမျိုးမိပါရေးအတွက်ကြတော့လေကလေးတွေကိုအသိပညာပေးထားမှသာကလေးတွေကရှောင်ရှားနိုင်တယ်ဟိုဖြစ်မှအသေးတန်းချတာတို့ဘာလို့အဲ့ဒါတွေကနောက်ပေါ့နော်အဲ့ဒါမျိုးတွေကဒုတိယဖြစ်သွားတယ်အဲ့လိုထက်ဟိုမဖြစ်ခင်ကအမတို့ဘယ်လိုမျိုးကြိုတင်ကာကွယ်မလဲဆိုတာမျိုးပေါ့အဲ့ကာကွယ်ရေးဘိုင်းနေမှာလေပို့ပြီးတော့တင်းတင်းကြပ်ကြပ်လေးစီကံရှိရှိလေးလှုပ်ထားဖို့လိုတယ်လို့ထင်ပါတယ်အမလည်းပြည်သူတွေနဲ့တူတူအဲ့လိုပဲထင်ပါတယ်အဲ့လိုလည်းပဲမြင်တယ်အမလည်းဒီသမီးလေးကိစ္စလေးကိုဟိုစပြီးဖတ်ခရဲရပါတော့ဟိုယူဆုံးမရဖြစ်မိတယ်ဘလို့ကြီးလဲပေါ့နော်ဒီလိုဟိုဘာမှဘလို့ပြောရမလဲအရင်ခက်ခဲနဲ့နဲ့တဲ့အမှုလဲမဟုတ်ဘူးလေဒါကတော့မဟုတ်ဘူးအမတို့ကဒါအပြင်လူတယောက်အနေနဲ့ကြည့်တာ哦တကယ်တမ်းကျတော့လေဟိုအများကြီးတော့ဒါပညာရည်လည်းပါမှာပဲလေဒီလိုမျိုးအမှုဆက်ရတယ်ဆိုတာဒါပေမဲ့လည်းဟိုပြည်သူတွေအမြင်မှာတော့မရှင်းမရှင်းဖြစ်နေပေါ့နော်စိတ်ထဲမှာလည်းရှင်းရှင်းလင်းလင်းနဲ့ဟိုတိကျတဲ့အဖြေတစ်ခုလိုချင်ကြရတယ်ဟိုအဲ့လိုမျိုးဒီကနေ့စစ်ချက်တွေပါလေဆိုလဲပြည်သူတွေသိအောင်ပေါ့စစ်မှန်တယ်ဆိုလို့ရှိရင်ပြည်သူတွေသိအောင်ချမှတ်ပြပါဟိုသတင်းစာရှင်းလင်းပွဲတွေလုပ်ပေးပါလို့ပြည်သူတွေတယောက်အနေနဲ့တောင်းဆိုချင်ပါတယ်ဒီစမြိုင်တင်ပါတယ်